ยูชินแต่ก็จะรอเลี้ยวเท้าเขาหนีดูไม่ยาวก่อนเนาะส่วนกองลงลงจูซ่าอาทงตุลุอีจินนี่แหละความยาวยาวเทเลนลีชิจารอกองลงอะไรจูซ่าจินจะกินสีลาจาร์บ่เนาะมีพี่น้องพวกคุณแม่เนี่ยส่งอะไรขามาอุบิโรอาไซยาร์บ่เนาะยินดูแต่เช้าก่อนฮะถ้าจะเอาไม่จูซี่เนี่ยไม่จูซี่เนี่ยผมบอกแต่ท่านเนี่ยไล่ไม่ทันเนี่ยพนันดีแค่สองคนเด็ดดาบานี่เจ้าเนี่ยเจ้าเนี่ยตัดจาได้หาได้อเมียวตะชั้นอยู่ดีโอเคที่ไซฟ้าๆสวยหาตากาลีมาเนาะเพราะว่าคุณแม่เนี่ยตัวมาอเงมาบ่เนาะงวยสั่นมาอันนี้เนี่ยบางเล็กสองมาใช่ครับอะไรก็บ่ฮู้4บอกกูฉิเลยฉิเตะดําแม้หมุ่ยแล้วหมุ่ยเบ้บ่อะไรเหมียวกูฉิได้4บอกรูปโยยะถ้าตัวอายาๆปี้สงนี่တော့ไม่ตอดิโอเนี่ยยาบ้ามาซู้ใหญ่นาบ่อะไรเหมียวไลฟ์คุยอ่ะบ่ဒီကအနှစ်ယောက်ပေါ့တန်တာနဲ့တော့ဟိုနေရာနှစ်ယောက်တောက်လျှောက်ကတော့ဒီ၃ယောက်အစုံနေရာများတာပေါ့အပြင်မှာမွေးနေကြမလားမသိတော့ဘာလို့မွေးပါ့တောက်ယောက်ကအများကြီးညှိယူကြတော့မလို့ပါဘူးဟုတ်မြင်းမြက်ကအများကြီးလည်းတင်နေတယ်ပြီးတော့တော့ဘာလို့ရိုက်ခွေးမှာဆိုလည်းအမြင်တဲ့ကိုလေ့လာဖြစ်တယ်ပေါ့နော်ဆိုတော့သူကဒီဟာတာဘိုင်းမှာဆိုရင်လည်းအများကြီးကျွမ်းကျင်နေပေါ့နော်တကယ်ကိုပြုဆောင်တယောက်ဆိုတော့အများကြီးကိုရယ်ပေါ့နော်သူရဲ့ဒီ response identity ပြေဝလို့ပေးတာတွေတင်ပြကိုလက်တွဲခေါ်တာတွေတင်ပြပေးရတယ်ရတော့အရင်လေးစားရတော့ပေါ့ဘာလို့လဲအဲ့လိုပဲခံစားရပါလဲဒါပေမဲ့အဲ drama လဲသူ့ဘိုင်းနဲ့သူကတော့ခက်တာပါပဲဒါပေမဲ့တော့ဘောစိတ်ထဲမှာတော့ဘောအမြင်ရတော့ဟာတာကပုံပြီးခက်မလားပေါ့နော်သူတွေကိုရှီအောင်လုပ်ရတယ်ဆိုတာဖြစ်တယ်ပေါ့နော်ဆိုတော့ identity နဲ့မျက်နှာပြီးအဲအတန်အမြင်ထားအကုန်လုံးအများကြီးအားဖြစ်ရတာပေါ့ဟုတ်ဘောလဲဟာတာကရရင်ရရင်နဲ့မှာတကယ်ဟာတာမာဆရာကြနေတဲ့ဘောရဲ့စီမီအိုင်တွေကတော့ပြောတယ်ပေါ့နော်ဘောကတော့ဟာတာရတယ်ပေါ့နော်ဆိုတော့သူ့ကိုလည်းမသိဘူးပေါ့ကိုယ့်ရဲ့အမှုရာတွေကလူတွေတွေ့တယ်ဟာတာ character ဖြစ်နေဖြစ်အောင်လုပ်ပေးနိုင်တယ်ဆိုတော့လည်း50 50ပေါ့ဟာတာလည်းတော့ရရတာပြောတယ်အဲ drama မှာလည်းပေါ့အဲအဲ့လိုမျိုးသဘောကျတယ်ပေါ့အဲ့ဒါအဲ့မိုင်းရောနစ်ခတယ်ပေါ့ဘူးလို့ဆိုတော့ကိုရဲလေးစားတဲ့သူပြောက်လေဖြစ်နေရောလေအဲ့မှာပြီးရင်ရိုက်ပြီးရင်သူပြားလာတဲ့ဘိုင်းလေးလည်းရှိရပေါ့နော်ဒါနဲ့လည်းဒါကကိုရဲလူပြိုကြီးလူနိုင်ရတယ်ဆိုတော့လည်းအပြည့်လောက်ရတော့ပေါ့ရုပ်ရှင်တကားကြတော့လူတယောက်ထဲကောင်းနေလို့မရဘူးပေါ့နော်ဆိုတော့အကုန်လုံးဘုံစူးစားအားထုတ်မှုတို့အရေးချင်းနေလေခုကအများကြီးကငါထဲလန့်လေးရှိကြတော့အကုန်လုံးကလည်းစူးစားခြင်းတကြီးရှိလာကြတယ်ပေါ့နော်ပြီးတော့မတို့ကိုမြင့်မြတ်နဲ့ဆောင်ရတဲ့ခါမှာပို့ပြီးတော့အားဆိုင်ရတယ်ပေါ့ဟုတ်နှမျိုးရာမျိုးလည်းရှိပါတယ်ဒါပေမဲ့ကံကံရှင်နှစ်ယောက်ကသူတို့အတွက်ဘေးရာဒီအကောင်းဆုံးလဲဖြစ်မလဲဆိုတော့သူတို့တီးလို့ရွေးချယ်သွားတယ်ပေါ့နော်အဲ့တော့တော့ဖတ်ပို့ပြီးတော့လေးစားတယ်ပေါ့နော်တော့ဖတ်လို့ဆိုအချိန်ပြည့်ဖျားအောင်မစက်ကတ်နိုင်သေးဘူးပေါ့နော်ဆိုတော့သူတို့နှစ်ယောက်စလုံးကအခုလိုမျိုးအိမ်ထောင်ပြလိုက်တယ်ဆိုပေမဲ့လူပညာလုံးမလုပ်တော့ဘူးဒါပေမဲ့ဖျားအောင်ပဲဆက်ပြီးတူတူစက်ကတ်ကြမယ်ပေါ့ဆိုတော့သူတို့နှစ်ယောက်ရှင်းဆက်လုပ်သွားမယ်ဒီຢາໃຫ້ບໍ່ມາເລີຍເນາະພວກອ້າຍອ້າຍ support ເລີຍໄປຕໍ່ມາໂອເຄວ່າພະຍາຈານແລ້ວມາກາວເວຜິວແດ່ကိုလည်းလိုပဲဆောင်းမဲ့လို့စိတ်ကူးထားတာအဲဒါတော့ခရင်ဖြစ်တဲ့သူတွေအကုန်လုံးရဲ့စိတ်ကူးပါပဲဟုတ်အာဟုတ်ကဲ့အစိတ်လည်းမကောင်းဘောเนาะဒါပေမဲ့ပွဲစားလုပ်ကြတဲ့အမတိုင်းပြောရင်တော့ဟုတ်သွားအရင်လှုပ်စီရှင်းခဲ့တာပေါ့เนาะဒါပေမဲ့တော့ဟုတ်သွားအားနာတယ်เนาะဘော schedule ရဲ့အရင် tight ဖြစ်တဲ့အတွက်ကြောင့်မလို့သူတင်ထားတဲ့အချိန်မှာအဲ့ဒီမှာတော့ဘောတကယ်မအားခဲ့ဘူးပေါ့เนาะဆိုတော့စိတ်မကောင်းဘူးဒါပေမဲ့ခုနပြောသလိုပေါ့သူတို့ညောင်တော့တကယ်ချစ်တယ်တကယ်ချစ်ရတဲ့မောင်လေးရဲ့အမရယ်ဆိုတော့နောက်ရှေ့ဆက်ပြီးတော့အများကြီးကိုတက်နိုင်တဲ့ဖက်ကနေသူတို့ညောင်တော့ support လုပ်ပေးတော့မှာပါဟုတ်တော့ဘယ်အဲ့တော့ဘယ်တော့ကပွဲရေးထိုင်ရအောင်ဘာဘောလည်းမသိဘူးအော်ဒါပေါ့အချိန်တန်သွားတဲ့ခါဘူးစာပါလာရင်လည်းဒါရှောင်ရဲလို့မရဘူးပေါ့နော်ဘူးစာမပါသေးရင်လည်းတယောက်တည်းပြုတ်ကြီးပေါ့မေးကြည့်ရမယ်အမောက်မေးပေးပါလားဘာလို့ကြားမရလဲလို့အမောက်24မှာတော့တော့ရိုက်ထားတဲ့ character တွေကလေအဲ့လိုအေးပြီးတော့လောင်မဲ့ဇက်တွေနည်းနည်းများတယ်ဒါပေမဲ့ပူပြီးလောင်မဲ့ဇက်ကတစ်ဇက်လောက်ပဲရှိရပေါ့နော်အေးပြီးတော့လောင်တဲ့ဟာမျိုးလေးဒီပုံများမယ်ပေါ့ဒီနှစ်ကတော့တော့အများကြီးတော့မရိုက်တော့ဘူးပေါ့နော်ပရိသတ်တွေမမြင်ဘူးတဲ့ character ရဲ့တော့ပေါ့တကယ်အချိန်ပေးပြီးစူးစမ်းလို့ရတဲ့ဇက်မျိုးကိုပို့ပြီးတော့ရွေးချယ်ပြီးတော့လည်းကူတော့မယ်ပေါ့ဟုတ်ကဲ့ပါအဲ့တော့ဒီမချင်းရတဲ့တော့လည်းစကားနဲ့ဆောင်နေတော့ဟုတ်ပရိသတ်တွေဒီနေ့ဒီအားပေးနေတဲ့တော့ပေါ့ကျေးဇူးအများကြီးတင်ပါတယ်တော့ပေါ့ရဲ့ဒီစင်ပပကိုင်းယူလည်းအားပေးကြပါဦးဒီကားလေးကတခြားကားတွေနဲ့မတူဘူးပေါ့နော်တကယ်ကိုကြည့်လိုက်တာနဲ့လို့မောပြီဒီမဲ့အရာလေးကားလေးတကားဖြစ်မယ်လို့တော့ယုံကြည်ပါတယ်ဆိုတော့အားလုံးကိုလာရောက်တရှုအပေးဖို့တော့ဖိတ်ခေါ်ချင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်ဆုပါတာ